ဆီယမ်မမမအင်းညာရဲ့ဥတ္တတုံညာနေ့ထက်ကဥတ္တတုံလေးတဘောကိုဖပြပြီးမှဖြစ်ပါတယ်။မြတ်ထားနဲ့ခရီးသွားခြင်းအကြောင်းတယောက်တည်းခရီးသွားရသည်ကိုကျွန်မပြော၏။တယောက်တည်းဆိုတော့ထို့အပေါ်ဝင်းစီစလဲများတဲ့စီရမလို့အစာတောက်အတွက်လည်းတော့ကားမရ။ကြုံရမှာကြုံတယ်လို့စားနိုင်၏။စဖက်လူကဖက်မဖက်လို့လင်းလဲပြင်ပပဝင်ချင်းကိုငီးမောရင်လိုက်ပါသွားနိုင်၏။ကျောင်းနေစဉ်ကတော့ညောင်လေးပင်နေရန်ကုန်ကိုမကြမကြတယောက်တည်းကူတန်သွားလာ၏။ရထားတွေကလည်းယခုလောက်မကြက်သည်။ကျောင်းပိတ်ရဲ့အိမ်ပြန်ချင်းလည်းအချိန်မရွေးထားပြန်လို့ရသည်။ညောင်လေးပင်လော်ကဲကိုချက်ချင်းလက်မဝယ်ပြီးလိုက်သွားရုံ။အိမ်ထောင်တဲ့ဘွားမှာတော့ခရီးတစ်ခါထွက်ဖို့အတော်ပင်စဉ်းစားရ၏။နောက်ပိုင်းကိုလွန်ချိုအောင်စီစဉ်ရကလေးတွေနဲ့သွာလာဖို့ထုတ်ပေါ်ရသည်မှာပင်ပန်းလာသည်ထို့ကြောင့်တော်ရုံကိစ္စနဲ့လည်းခင်မထွက်ဖြစ်တော့ယခုတစ်ခါတော့မသွားမဖြစ်သည့်အရေးကိစ္စကကြုံလာသည်ညောင်လေးပင်မှာစံရည်တော်ဆွေမျိုးတစုကအလူအတန်းရှိသည့်ဖြင့်မိသားစုတစုလုံးလာကြရန်ဖိတ်ခေါ်သည်တို့တို့ကိုယ်လုံးနှင့်ကိုယုံကန့်ကြရမည်ဖြစ်သောမျိုးပေါ်နေလူတန်းစားတို့ဤတဘာဝအတိုင်းလူကုန်သွားရမဖြစ်နိုင်ကလေးများကလိုက်ချင်တော်လေငွေရေးကြီးရေးသွားရေးလာရေးကအစလွယ်လွယ်ကူသဖြင့်နေရေးခဲရန်တောင်းပန်ရသည်ကျမအနေဖြင့်မူအနေဝေးခဲ့သောဆွေမျိုးမိတ်တင်ကဟာများကျင်းနှံ့စိတ်တော်ညာမျက်နာပြဖို့လာခဲ့ရ၏မိတို့ဖြစ်စေတယောက်တည်းခီးမထွက်ရတာကြာပြီဖြစ်သဖြင့်ရထားပေါ်ရောက်သည်နှင့်ကျမပျော်လာမိလေသည်။ကျောင်းနေစဉ်ကလိုပင်တရေအိတ်ကလေးတအိတ်နှင့်ပေါပေါပပထွက်ခဲ့ရသည်ကိုကြည်နူးမိလေသည်။မိရထားစီးခီးတဲ့များကညာပြားလာ၏။တလောကလုံးရှိလူတွေအားလုံးခီးသွားနေကြသလားဟုထင်မှတ်ရတော့သည်။ထာကုန်တဏီယာရရန်အတော်ကိုစူးစားပန်းစားဝယ်ယူခဲ့ရသည်။ကျမစီးသည့်ရထားကတာစီရွှေညောင်ရထားမန္တလေးအမြင်ရထားကပူရွင့်မလွယ်ဝစီယာယုံရှိလမ်းဟိုဘက်အမြင်ရထားလက်မှတ်ရောင်းဌာနမှာနေ့စဉ်ညအိမ်ညနေတန်းစီနေကြသောလူတန်းရှိကြီးကိုတွေ့ရတတ်သည်ယခုရထားပေါ်မှလည်းလူတွေပြည့်ကျက်လိုက်ပါလာကြ၏ပတင်းပေါက်ပေးတနေရာမှာကံကောင်ထောင်းမစွာထိုင်နေရသောလေပတ်ဝန်းကျင်ကိုဥပိ္ခာပြုရန်ကမလွယ်ချွေးတန်တရွှဲရွှဲဖြင့်ညင်ညူတိုးဝဲနေရသောလူများကိုမြင်နေရသဖြင့်ယင်ထဲမှကြည်နူးမှုတည်ပင်ကွယ်ပြောက်လို့လူဖြစ်နေတော့၏ယထာမြင့်မြန်ထွက်ပါစေဟုဆုတောင်းနေမိပါသည်ယထာထွက်ရန်5မိနစ်သာလိုတော့သည်လှုပ်လှုပ်ရွရွဖြစ်နေသောခီးတဲ့များကမငြိမ်သက်သည်ထိုချိန်မှာအပြင်းစင်ဝဲဆာအထက်တန်းကြကြမိမကြီးတရားကျမရှိမှခုံတန်းကိုပွားခနဲ့ရောက်လာသည်အထက်တန်းကြသည်ဆိုခြင်းမှာအဝတ်အစားအသုံးဆောင်ဤတန်ဖိုးများကိုခန့်မှန်း၍ပြောရခြင်းသာဖြစ်ပါသည်စင်ရင်ထားပုံကတော့ကိုပေါ်ပါလာသည်ဆိုရုံကြည်စံကံကောင်းလို့ကံကောင်းလို့ဒီရထားတာမမီးရင်ဒုက္ခဒါတော့အစောကြီးကတည်းကပြင်ဆင်ထားတာအင်းကကံကလမ်းကြမှာပြက်နေရတယ်လေပြောမပြောချင်ပါဘူးဟဲ့ဟိုဘတ်တို့ပါအောင်ကလေးမဒီမဲ့ချင်းဝအောင်စားလိုက်ပါလားအမလီဟဲ့အိုက်တင်ကလည်းလွန်ပါရောထိုမိမကြီးအသွင်နဲ့အတန်ကိုမြင်လိုက်ကြားလိုက်ရသည်ဆိုလင်ပင်ကျမဤပျော်ရွှင်မှုတဝက်ဆုံးရှုံးသွားပြီဟုလူစားလိုက်မိတော့သည်တယောက်တည်းအေးအေးဆေးဆေးစိတ်ကူးရင်ကကြည်နူးမှုရှာမည်ဟုတွေးထားသောတွေးများလေပြက်ပေကုန်တော့၏ရထားကစထွက်ဖို့အချိန်ယူနေပါပြီ။ကျမဤစိတ်ကိုကတိကအောင်ဖြစ်စေသောထိုမိမကြီးသည်သူ့ခန္ဓာကိုယ်ကြီးကိုပတင်းပေါင်းမှထုတ်လျက်အပြင်ကိုအော်ဟစ်နှုတ်ဆက်နေလေသည်။ဟဲ့ပန်းပင်နေရေလောင်းဖို့မမေ့နဲ့နော်။နင့်ဖေကိုလည်းယူဆိုင်လိုက်။ကားကိုဒီကပြန်ဝါရှော့ဝင်ပြလိုက်အောင်။ပြီးငါမထားတာတွေမှတ်မိရဲ့လား။သူ့ဘေးကမိန်းကလေးမှာတော့သူ့တင်မကြီးနဲ့ွယ်ထားသဖြင့်အပြင်ကိုကဲကြည့်ချင်တော်လဲမကြည့်ရရှာပြီးတော့မင်းကလေးတယောက်တည်းမဟုတ်ပြီးနာမှာ၃နှစ်အရွယ်ကလေးငယ်တယောက်ပါသည်ကျမသည်
ကိုရင်ပျော်ရွှင်မှုကိုစွန့်လို့လေပတ်ဝန်းကျင်မှာတည်တည်လူအဖွဲ့အစည်းကလေးတို့အာယုံပြောင်းရန်စိတ်ကူးမိသည်လူတွေဤတဘာဝအပြုတ်မှုအလေးအကျင့်ကလေးများကိုကြည့်ရှုတုံ့တက်ရသည်မှာလေစိတ်ဤအပြင်းပြေအလုပ်တစ်ခုပင်မဟုတ်ပါလားစာဖတ်ခြင်းတည်းလေလူဘဝဆက်ဆံတစ်ခုကိုလေ့လာခြင်းဖြစ်တယ်လို့လူတွေကိုလေ့လာခြင်းမှာလေစာတအုပ်ကိုဖတ်ရခဲ့တော့ပင်ရှိချင်းနေတယ်။ ဟဲ့မတင်မြကလေးကိုခူးဆိုင်နော်ပြီးနေရွဲ့ထွက်နေပြီဖြစ်တော့ယထာပတင်ပေါက်ပြင်ပါမှဝင်လာသည့်အတန်တန်ပင်ဖြစ်၏မိမကြီးကသူ့တင်မကြီးကိုခုံပေါ်သို့ပြန်ချဆောစောကလေးကအခွင့်ကြီးကိုစောင့်နေဟန်တူသောကလေးအဖေကလှမ်းရွေးမှချင်းဖြစ်ဟန်တူပါသည်စိတ်ချစိတ်ချကိုလာခင်ရှင်ပြန်တော့တော်ကြဘက်စကားတွေတိတ်ကြက်နေမယ် မင်းမငယ်ရဲ့အတန်းဒီလေနဲ့တူလွင့်ပါရွေးချက်ရင်မြည်တင်တယ်ယထာသည်အရှင်နဲ့ထွက်ခွာလာပြီဖြစ်တော့ကြောင့်ဒီလူတွေကကောင်းစွာနေရာတကြမဖြစ်သည်ထိုင်ကုန်တနေရာစာရလိုရညာကြီးကန်းတောင်းပေါက်ရှာသူကရှာစေပစ္စည်းများကိုဟိုရွှေတီရွှေနေရာချသူကလည်းချတော့ယထာသည်အရှင်ကိုမြင့်လျက်ထွက်ခွာလာပါပြီ သမားဒီမမြင်ရတာကြာပြီဖြစ်တော့ယထာလံပြီးတခြားမြင်ခွင့်များကိုမေးမောကြည့်ရှုရန်ပတင်းပေါက်အပြင်ဘက်သို့မျက်နာမူလိုက်မိ၏။ညာကုံမြို့စင်စီပုံဤမျက်နှာစာမြင်ခွင့်တဲအိမ်ငယ်များအမိုက်ပုံများအိမ်သားများယထာလံပြီးမှာဆော့ကစားနေတော့ကလေးငယ်များဟဲ့ကလေးမဟိုဘက်နဲ့တိုးပါအောင်ပူရအဲ့ရတဲ့အသားချင်းကန့်နေတော့ပူဆိုးတယ်ကလေးကိုပေါက်မော်တင်လိုက်ပါလား ထိုမိမကြီးနှင့်ဘေးချင်းရှင်ရဲ့မထိုင်ရသည်မှာကံကောင်းလေစွာဟုတ်ကျမအောင်မွေးမိ၏။ကျမ၏ဘေးတွင်အသက်50ခန့်ရှိသောလူကြီးတယောက်ထိုင်နေသည်။ရုပ်ရည်တန်တန်ပြန့်ပြန့်ရည်ရည်မုံမုံရှိဟန်တူ၏။ယထာထွက်သည်နှင့်ဈေးမုံတည်င်းစားတစ်စောင်ကိုပြန်ဖက်ကဤဆေးစွာလိုက်ပါလာသည်။မိမကြီး၏ဘေးမှမင်းငယ်သည်ကိုကိုရိုးလက်တန်းနိုင်သမျှဘေးသို့ကပ်ပြီးရှာပါ၏။ ကလေးကိုတော့ပေါင်ပေါ်တင်ချင်မပြူခရီးရှိကြသွားရမည်ဆိုရင်ကလေးကိုပေါင်ပေါ်ချိန်စာမြင့်စွာတင်ထားရမဖြစ်နိုင်တိုးတော့မိမငယ်သည်စင်ရွမ်းပါပုံရသည်နှင့်အမျှမာနလည်းနေပုံရ၏မိမကြီးကသူခန္ဓာကိုယ်ကြီးနှင့်ထိုင်ကုန်တဝက်ကြော်နေရယူထားပြီးမတရားတိုးခိုင်းနေတော့လေတစုံတရာပြန်လည်ပြောဆိုချင်မပြူတိုးလို့ရသမျှတိုးပေးလိုက်သည်၏ ပြီးတော့ထိုမိမငယ်ကခရီးသွားရသည်ကိုစိတ်အားထက်သန်ခြင်းမရှိလားမလွယ်မကင်းတာရေးတာထွက်လာရပုံမျိုးဖြစ်သည်သူမှာယထာဘောမှာနေရထိုင်ရတဲ့ခရီးထွက်လာရခြင်းအကြောင်းရင်းကသာအရေးကြီးပုံပေါ်သည်သူ့ဘေးမှာမိမကြီးကတော့တည်တင်မြနေထိုင်ရသောဘဝကိုပြီးအရေးကြီးခွင့်ချက်ဖြစ်ကအရာရာသည့်အရေးကြီးဝင်နေသည် ပေးမကလေးကိုပေါင်ပေါ်မတင်ရကောင်းလားဟုတ်မကျင်မနှက်ဖြစ်နေသည်။ယထာသည်အရှင်ပြင်းစွာနှင့်မောင်းထွက်ခဲ့လေပြီ။ဇမ ాయి ပတ်ဝန်းကျင်မှလူဖွဲ့စည်းကလေးသည်ဥထုတူကလေးတပေါ်ကိုခင်းချင်းပြသလျက်ရှိသည်။တယ်လဲပူလိုက်တကူနော်။အိမ်မှာဒီချိန်ဆိုပန်ကဖွင့်ထားရတာ။မဟုတ်ရင်လည်းမနေနိုင်ဘူး။ဒါတော့တာကပန်ကနေတိတ်မခံပါနဲ့အမေရဲ့ဆိုလို့ ตาก็เสียหมดเลยเมย์มาจีดิจม้านี่ตูเป็นปวนจินကိုเว่ยเกแค่ยามาจม้าก็မြင်သွားသဖြင့်သူစကားပြောเสียအမဲတကောင်ရပြီဟုငွားမျှဝတ်သာလမ်းပြောပါလေတော့သည်จม้าလည်းပါပဲဖြစ်ဖြစ်လူတွေရဲ့သဘောကိုအပြင်းပြေလေ့လာเสียပဲဟုသဘောထားကနားထောင်နေလိုက်ပါတော့သည်သမီးကြီးကတောင်ကူမာလေး သူယောက်သားကလည်းအရာရှိဆိုတော့ရွှေ့ပြောင်းနေရတာပါပဲ။ဒါပေမဲ့မိဘများကိုတိတ်တိတ်တက်တာခုလဲ။မင်းရဲ့ကလေးတွေကြောင်းပိတ်တော့အိမ်မှာနာနာနေနေလာနေပါဆိုပြီးအတင်းခေါ်လို့။သမီးမင်းလေးများတိတ်တက်သလောက်သားတွေကြတော့ခက်တယ်နော်။ဇမကထောက်ခံရန်လိုအပ်လာပြီးတင်သဖြင့်ဟုတ်တာဘောဟူသည့်သဘောဖြင့်ကောင်းကြီးပြလိုက်ရပါသည်။ဘီမသားတဲ့အမိကတော့ သူ့သားကိုလက်တစ်ဖက်နဲ့တင်ဖက်ရင်ငိုက်မီစာပြုံနေပါပြီ။
မဘီမလူကြီးလဲတည်င်းစာကိုသာတဲတဲမဲမဲဖန်နေတော့သည်သူမျက်နာမောလာရင်လဲရှေးကမိမကြီးကစကားလမ်းပြောမှတီချသည်ဤဒီကိုတည်၍ကောင်းမမော့ခြင်းနဲ့ဖြစ်တန်ရသည်ဒါကြတော့ဆရာဝန်ကြီးမို့အားတော်ကိုရပါရဲ့ဒါပေမဲ့သူတို့အိမ်ထောင်ထင်းသိမ်းပေးရတာနဲ့မီးတွေကြီးစုဆုံးမပေးရတာနဲ့ဘယ်နားရတွေကိုမရှိပါဘူးရွှေမာကရောက်ခမတော့ယူတည်ပါရဲ့ဒါပေမဲ့သူကလည်းတက်သူကဆရာမဆိုတော့အိမ်မှာလိမ့်ဟင်းတာပါပဲကိုအိမ်တွင်ရေးကိုလူပေါ်အလဲမှာအာပါတရပြောတတ်တော့အကျင့်ကိုအံ့ဩမိတော့လေလူတော်များများထို့သူဖြစ်တဲ့ဒီကိုသတိထားမိသည်အထူးသဖြင့်ပြေဆုံးသူများသူတို့မှာချမ်းသာပြီးဆုံးတော့ကိုတီးစေချင်သောသဘောတွင်များစွာပါနေသည်ယထာသည်လေကွင်းနေတံတားတွင်ချောင်းတွင်မြောင်းတွေကိုကြောဖြဲ၍တရွေ၍ခုံမောင်းလာပါသည်မကြမီပကောဘုဒ္ဓတို့စိုက်တော်မူကျမရှိကမိမကြီးကတော့ตาအကြောင်းသမီးအကြောင်းချွေးမအကြောင်းနိုင်ငံခြားသွားနေသောသားများအကြောင်းတိုက်အကြောင်းကားအကြောင်းပြောရင်မကုန်သေးပါလူရခီးတို့မရောက်မချင်းဒီစကားလေးကိုနားထောင်နေရမည်အရေးတွေးကကျမလည်းစိတ်ညင်ညူလာပါတော့သည်ဘုရားအတွင်းတို့ယထာဝင်ရောက်သည်ဆိုနေကျမလည်းတတင်မြတတလိုတတညာအပြင်တို့တစုံတစ်ခုဝဲလိုဟန်ဖြင့်ခေါင်းပြူ၍နေ၏အင်းအင်္ဂါထွက်ခါနီးကော်ဖီနဲ့မုံတော့စားရပါရဲ့ဒါကလည်းအမေလန်းစာနေမယ်တော့ပြောတာတီးကထများပါတယ်လေဆိုပြီးဘာမှမယူခဲ့ဘူးထက်ကောင်းလေးစမူစာလာစမ်းစမူစာတဲ့ကောင်းလေးဒီဟိုလာစမ်းမိမကြီးကလမ်းခေါ်လိုက်တဲ့ဖြင့်စမူစာတဲ့ကလေးအပြေးလွှားရောက်လာသည်တကြဖို့ပင်တစ်ခုလဲဟဲ့ဟင်းနော်စမူစာတွေကလည်းပြော့လို့ပါလားတကြဖို့သုံးခုကျွပါတယ်အတော်ရဲ့လေးခုထားမရဘူးခင်ဗျမရလဲနေဟဲ့ဒီမှာဒီစာလဲစာအချားစားစရာလည်းရှိမည်မဟုတ်၍စမူစာတစ်ချက်ဖို့ဝယ်သည်ဟွန်းဘူတာကအစာအစာတွေများဈေးကလည်းကြီးသည်စားလို့လည်းတစ်ခုမှမကောင်းဘူးဝယ်နေသည့်ကျမမှလက်တွန်သွားပါသည်သို့တော့ဘာမှမပြောဘဲဘေးတွင်ချထားလိုက်သည်မုံစားမယ်အမေမုံစားမယ်ရှေးမကလေးကသူ့အမေကိုပူစားလိုက်ပါသည်အကွဲအိမ်မှာသမီးနဲ့အများကြီးစားလာရတာနဲ့မပူစမ်းမနဲ့တန်ချောင်းရင်သူ့အမေကဟန်သည်ကလေးဤမျက်လုံးကကျမချထားသောစမူစာထုတ်စီတို့ရောက်နေလေပြီကလေးဆိုင်တစ်ခုယူစားနော်ယော့ယော့အိုးနေပါစေအလကားသူစားတာမဟုတ်ဘူးတက်တက်ပူစားတာကလေးကလည်းသူ့အမေခွင့်မပြုသဖြင့်မယူရဲပေကျမလည်းမကုန်ပါဘူးပြင်းပြင်းရှိလို့ဝယ်စားတာညော့ယူပါကလေးရေယူလို့ပြောလိုက်ပါအောင်ဒီတော့မှသူ့အမေကယူခွင့်ပြုလိုက်ရာကလေးကမရေတရေလမ်းယူလေသည်ဒီဖြစ်ကိုမိမကြီးကမျက်လုံးဖြင့်ဆွေကြည့်သည်သူတစ်ချက်လေးခုစီမရရင်မဝယ်တော့စမူစာကိုအထင်သေးဟန်ဖြင့်ရှုတ်ချစွာကြည့်သည်ပြီးတော့ပတင်းပအပြင်ဘက်ကိုမျောကြည့်ပြန်လေသည်ယထာထွက်ခံနေပြီဒီချိန်မှာတော့မိမကြီးသည်ရရစားစရာကိုဝယ်တော့မည်ဟုဆုံးဖြတ်လိုက်ဟန်တူသည်ဘုရားကျော်တဲ့ကလေးကိုလက်ရက်ခေါ်ပြီးတကြက်ဖိုးဝယ်၏ပြီးတော့ငါးချက်တန်တရွတ်ထုတ်ပေးလိုက်သည်ဟာအားစရာမရှိဘူးတော့ချက်တန်ရှိရင်ချက်တန်ပေးပါမရှိဘူးကွယထာသည်ဘီလိန်စာပြူလေပြီအကျွေမရှိဘူးလားတော့ရေဒီမှာလည်းမရှိလို့ပါမရှိလို့ပေါ့ကွယ်ငါမူပဲရှိတယ်အန်းစရာမရှိရင်ငါချက်တန်ပြန်ပေးဈေးတွေကရောင်းလဲရောင်းချင်းသည်ပတ်စံကလည်းအန်းစရာမရှိအခက်တွေ့နေလေ၏ညော့အတော့ငါချက်တန်ကဲတော်ရှာကြည့်စမ်းပါဩတချက်ပြည့်လို့ပြည့်ညာဈေးတွေကဘေးမှထိုင်နေသူများဘက်သို့မျက်လုံးဝင်ရင်ပြောသည်ညထားကလည်းအရှင်ရလာပြီတော်ကြီးကဘုရားကျော်ထုတ်ကိုကိုင်ကပုံစံဒီစံလုပ်နေသည်ကျမမနေသားတော့ပတ်စံအိတ်ထဲရှာရမဆေတစေတွေးရနှံပေးလိုက်သည်ကဲယော့ယော့သုံးမှတ်အတော်ကြီးက
ตุ๊สีกางามูเนี่ยปาวเนี่ยไปไล่ดิตรงมาหมี่บุเล่ดอตะแจ๊ะเปียงไปบ่ายะถากะแลอะเช็งเนี่ยถั่วจาดิบะยาจ่อเตกะลีกะแลปีไล่ลาดิอีดรินเบ้มาตะฉิงลงเอเอเซเซไล่ปานลาดอหนูจีมามะนีไนหันเพ่นตุ๊เอ่ยเทมมาปะสันตะมักโกไนกาตะเด็นบ่าวอเปียนตุ๊เป็ดชาไปไล่ลีดิ จม้ามาเลยโทรคามาเปลี่ยนตะเปลี่ยนชาไหนบ่ารอดิพะยาจอตะแจ่ผัวก็เลยจี้บ่าวปาลีก็เลยงามุหลอกเป็ดตันน่ะซ้าบ่าวจม้านี่บีก็หลูจี้บ่าขาโหไผ่ดูขาไล่มีจาดิตีนอกดอกจม้าดีนาชั้นตายายะเส็งตอญาน้าตัวมีล้วยญัสิก็ไม่ทาไล่บ่าดิเชม่าดอจี้ดิ พยาจอซาเยปลิ้นแท้มายีโกอวาตอกกาเอลีบียีอาเมยียีบูดาตะคู่โกยันไล่สินสีคะแนออนไลน์ตอยีเตกะลีญาอีอตันจองมีคะแนเอ้ยเปียวตวายามาลั่นโนมีดิตอคายีซาดีโกตริยาบียีตะขั่วเวตาวไลอีชีมามีมาจีเลง่ายมีเนียมาทากา ตู้เย็บลิงโกเย็ดเกลีและตู้อัดปีอภิภิไขนอดิบลาบีอะเมดอจีกะลันเมอีตะมัดปีบาจั่นนี้เสียดอ25ปลายอยู่นีออจุยกะชายเอามาจม้ากะตะแจ่ตันปีตะเพิ่นเย็ดเกลีกะปลาโกเสแปลนทาดิจม้าละแท้มาอจุยดิชิเนล้วยมะเนตาเพิ่นดิกะไปไล่เมเลยดอ โอ้โอ้นี่เป็นไงนี่เป็นไงอจุยดีป้าบาร์เลยแต่ยี่เอ็ดเทียงนี่ลูกปีมาลูจีมาเสียโชว์หันเพียงแต่พัดตัวเล่นนี่เบบีอดอจีก็เอ็งจีแท้ดีแต่ยี่เอ็ดเทียงมาปัสสาวะเอ็ดเอโก้ทุกการชาดีอจุยจะชุดและเทปาลาดีกางเลโก้สังอาบยาพิชชาไปไล่ดียะถามาทวามีช่อช่อมอมอพิชตัวยี่จะมาแต่ปิงโก้คุยชามียาดี อดอจีก็จม้ารูปัดตัวเลยก็ซอซอก็พยาจอผู้ใส่ปีเขตตัวจุยตะมาสีโอ้อเตียนเปลี่ยนเสร็จไล่เตอีปะสันตะมางามูจ่องตู้โอถิ่นตีมาสู้ปုံยาอีตู้ตัวจุยดีปาปาเนี่ยพยาจอเตกาวนี้โอ้ยะถาถั่วคันนี้ใส่สินเอาเอาเลิกแค่ปုံกูတော့จม้ามีเมียอเมยีต๊อกฉินเลยปีมากะลีก็ปูซาเลยบี อ๋อหุล่ะเฮ้ยยีเตลาบ่าวดีมาตะขั่วไปจม้ากะยีเตกะลีโกเปลี่ยนกอกะตะขั่วอยู่บีกะลีอเมสีกันไปไล่ดิกะลีอเมดียีโกร่อตาผิดตูโกอาปาตยาตายีปี้ร่อตูแลตอกดิโทน่อตวินคันไอ้แท้มาอจุยตะมักโกตั่วๆละๆไนกะยีเตกะลีสีงานไปไล่ดิยีเตกะลีกะ 15ပြားပြန်အန်ဒီတို့တော်သူကမယူကလေးတွေတနာပါတယ်ခြေလင်းရောက်စားရတာဘလောက်မှရတာမဟုတ်စကားနေတော့ထုံမိမှဒီနေရာမှာပြန်ထိုင်ရင်တခွန်းဒီတော့မှတ်ချက်ကိုပြူလေသည်သူ့စကားမှာစာနာစိတ်တွင်များစွာပါဝင်နေသည်ကိုသတိထားမိသည်ဤတပလင်းကိုဆန့်ငါးပြားရအောင်ဆွဲဝဲတော်တော်ကြီးသည်တရှူးရှူးတရှဲရှဲနှင့်ပြန်လဲအိပ်ပျော်သွားလေပြီ จม้าบีมาหลูจีเลยตะเด็นสาโกไก่กาเอเซซวาไล่ปาลาอีมีดีเยตุตวามีโกมะตียะดอทุเมงมาเลยญิงตัสวาตุยดอไล่ปาลาบายยะถาจีดีอะเช่งก้าวสวาภิ่นสะละข่มมองลาลีดีซาเปลุต้ามะกะเซนดีเซมบา1987นาเซนเปเกจาเลตั่วเจซูติมาเลยจม้า 3 ตุบา